ဒီဗီဒီယိုလေးမှာတော့ AZ ရဲ့ formula တစ်ခုဖြစ်တဲ့ date function အကြောင်းကိုလေ့လာကြမှာဖြစ်ပါတယ်သင်ခန်းစာဗီဒီယိုမစခင်ကျွန်တော်ရဲ့ F1GC YouTube channel နဲ့မိတ်ဆက်ပေးပါရစေကျွန်တော်ရဲ့ channel မှာကွန်ပျူတာဖုန်းနည်းပညာဆိုင်ရာသင်ခန်းစာတွေကိုဝင်ပြပေးနေတာဖြစ်တဲ့အတွက်မိတ်ဆွေတို့အလည်တကူဝင်ရောက်လေ့လာနိုင်ဖို့ဒီ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ကျွန်တော်ဗီဒီယိုအသစ်တင်နိုင်သိရှိနိုင်ဖို့အတွက် notification ခေါင်းလောင်းလေးကိုနှိပ်ပေးထားကြပါအောင်ခင်ဗျာ Okay ဗီဒီယိုလေးကိုဆက်ပြီးတော့လေ့လာကြမယ်အဲ့တော့ date function ဘယ်လိုအလုပ်လုပ်လဲ date function ဆိုတော့ကျွန်တော်ဒီမှာ return number that represents the dates in Microsoft Excel datetime code เนาะ Microsoft Excel ကနေပြီးတော့ကျွန်တော်တို့ဒီဖန်တီးပြုလုပ်ထားတဲ့ datetime เนาะသူ့ရဲ့ဒီအချိန် code တွေကိုသူကကိုစားပြုတဲ့ကဏ္ဍတွေကို return ပြန်ပေးတယ်လို့ဆိုလိုဖြစ်ပါတယ်เนาะအဲ့ကျွန်တော်တို့မှာ formula ရေးပြထားတယ် formula ကကျွန်တော်တို့ date ကွင်းစာ year, month, day ဆိုပြီးတော့ကျွန်တော်တို့က date function ကိုအသုံးပြုပြီးတော့ဖြစ်ပါတယ်အဲ့တော့ date function ဆိုကျွန်တော်တို့ဒီ Excel ထဲမှာကျွန်တော်တို့ဖန်တီးနေတဲ့ data ဇာတ်တွေထဲမှာရက်စွဲတွေပြုလုပ်ချင်တဲ့အခါမှာ date တွေထည့်ခြင်းတဲ့အခါမျိုးမှာ date function ကိုသုံးလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီပါ error မှမတွေ့ဘဲနဲ့ date format ကို auto သူကဒီဆောင်ရပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှာမြန်မာလိုလေးတွေနော်ရှင်းပြထားတယ်နော်ဒါလေးတွေကိုနည်းနည်း iOS site ကြည့်လိုက်ပါနော် year နော် year နေရာမှာကျွန်တော်တို့ဘာရေးမှာလဲနော်အဲ့တော့ဒီ year နေရာမှာနော်နှစ်ဆိုတော့ကျွန်တော်တို့နန်းလေးလုံးနဲ့ကိုစားပြရဖြစ်ပါတယ်နော်အခုဆိုရင်2022ပေါ့နော်စိုက်တဲ့ပြင်ဒါမျိုးနန်းလေးလုံးနဲ့ကိုစားပြတာအဲ့တော့ဒီမှာပထမဆုံးအကြောင်းရေးပြထားတာက Microsoft Excel ဒီ data function တဲ့ရှိ year ကိုနော်အခုကျွန်တော်တို့ဒီ data function သုံးမဲ့နော် data function တဲ့ရှိ year ကိုကဏ္ဍလေးလုံးဖြင့်ရေးသားရမည်ဖြစ်ပြီးနော်ကဏ္ဍလေးလုံးရေးရမယ်အဲ့ဒီရေးသားရမယ်ကဏ္ဍလေးလုံးကလည်းနော်1900မှ9999ထိသာရေးသားခွင့်ပြုပါသည်ဆိုပြီးတော့ကျွန်တော်တို့ဒါဖော်ပြပေးထားတယ်ဆိုလိုချင်တာကကျွန်တော်တို့ရေးရနေမှာ date function ကိုသုံးမယ်ဆိုရင်ရေးရနေရာမှာ1900ကနေ9999ခုနှစ်အတွင်းကနော်သူတို့အပါဝင်ပေါ့နှစ်တွေပဲဖြစ်ရမယ်အဲ့တော့ဘာတွေကရေးလို့မရဘူးလေနော်ဘယ်ဟာတွေရေးရင်ဘယ်လိုဖော်ပြပေးမှာလဲဆိုတာကြတော့အောက်ဒုတိယစာကြောင်းမှာ0အပါအဝင်1899ထိခုနှစ်များဖြစ်ပါကနော်1900မတန်ခင်နေတကယ်လို့သာဒီမိတ်ဆွေတို့အနေနဲ့နော်0ရေးရနေရာမှာ0ရေးလိုက်မယ်ဒါမှမဟုတ်ဆိုရင်1899ခုနှစ်ဂျားတွေကကဏ္ဍနေနော်အဲ့ဒီထိကဏ္ဍနေရေးမိမယ်ဆိုရင်တော့ဒီ date function ကအလိုလိုမိတ်ဆွေတို့ရေးလိုက်တဲ့ကဏ္ဍကို1900ခုနှစ်ပေါင်းပြီးဖော်ပြပေးโอเคဟုတ်ပြီအဲ့တော့ကျွန်တော်အောက်မှာဥပမာလေးတွေကြာရင်အဲ့တွေလောက်ကြည့်မယ်နော်အဲ့တော့ကျွန်တော်တို့ဒီနားမှာအဲ့ဒီ date function ကိုကျွန်တော်တို့သုံးပြတယ်နော်အဲ့တော့ date function ဒီညာချင်းနော် date days ခင်ဗျာနော်ပြီးရင် year ကိုကျွန်တော်တို့ကတုံညအပါဝင်1899ရေးလိုက်မယ်ဆိုမိတ်ဆွေတို့ကြိုက်တဲ့100ဖြစ်ဖြစ်နော်100ခုနှစ်ပေါ့နော်ပြီးရင် month ဒီကျွန်တော်တို့ကဒါဒီ12လပေါ့နော်12လ17ရက်ပေါ့စသဖြင့်ဒါမျိုးရေးလိုက်ဆိုရင်အခုရေးရနေရာမှာ100ကိုရေးထားတာဖြစ်တဲ့အတွက်ကျွန်တော်တို့ရေးတဲ့100ကိုဖော်ပြမှာပေးဘူး Microsoft Excel က1900ပေါင်းလိုက်ပြီးတော့နော်100နဲ့1900နဲ့ပေါင်း2000ဆိုပြီးတော့သူကဖော်ပြပေးမှာဖြစ်ပါတယ်ဒါဆိုရင်တော့အခုတရားစာကြောင်းကိုနားလည်မယ်ထင်ပါတယ်နော်တကယ်လို့0အောင်ငယ်တော့သို့မဟုတ်နော်9999ခုနှစ်ထက်ကြီးသောနှစ်များဖြစ်ပါကနော်ဒီ yes na နော် exclamation ကိုဖော်ပြပေးမယ် okay နောက်တစ်ခုထပ်ရေးကြည့်မယ် equal days 0အောင်ငယ်တယ်ဒါမှမဟုတ်9999ထက်ကြီးရဆိုတော့1000ပေါ့နော်1000နှစ်ဆိုရင်နော်သူကခဏနေရပြောတယ်နော် yes na exclamation ကိုဖော်ပြပေးOkay ဒါဆိုရင်ဒီ year ရဲ့အလုပ်လုပ်ပုံကိုနားလည်မယ်ထင်ပါတယ်နော်ဒါလို့မိတ်ဆွေတို့ကဒီသူသတ်မှတ်ထားတဲ့1900နဲ့9999ခုနှစ်ထဲကဖြစ်မယ်ဆိုရင်တော့သူကဒီအမှန်တိုင်းဖော်ပြပေးမယ် Okay ဆက်ရေးကြည့်မယ် equal days အဲ့တော့ခု2020 12လ17ရက်နော် year မှန် day တိုင်းရေးတာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ date ကိုအမှန်တိုင်းဖော်ပြပေးမယ်သူရဲ့ format က Excel ကဖော်ပြပေးတာကြတော့ကျွန်တော်တို့ရေးလိုက်တာကတော့
year month day เนาะသူဖော်ပြပေးတာက month day year ဆိုပြီးဖော်ပြပေးတာဖြစ်ပါတယ်เนาะကျွန်တော်တို့ရဲ့ဒီကွန်ပျူတာမှာကလည်း month day year format ဖြစ်နေတာဖြစ်ပါတယ်โอเคဒါဆိုရင်တော့ year ရဲ့အလုပ်လုပ်ပုံနားလည်မယ်ထင်တယ်ဒါဆိုရင်ကျွန်တော်တို့ month ရဲ့အလုပ်လုပ်ပုံကိုသွားကြည့်အောင်เนาะအဲ့တော့ month ကိုเนาะလကိုเนาะအနှုတ်ဖြင့်ဖြစ်စေအပေါင်းဖြင့်ဖြစ်စေကိန်းဂဏန်းများဖြင့်ရေးသားနိုင်เนาะအဲ့တော့လတွေကိုကိုစားပြတာကတစ်ကနေစနစ်အတွင်းเนาะ1 January ကနေ12 December ဆိုရင်ကျွန်တော်တို့လတွေကိုစားပြတာတခါတလေကျွန်တော်က13လ14လဆိုပြီးပြီးတဲ့အခါမျိုးဖြစ်တယ်เนาะအဲ့တော့ဒီအောက်မှာเนาะမန်ဒီ15လဖြစ်နေပါကလက်ရှိနှစ်ဤနောက်နှစ်တို့เนาะ15လဖြစ်နေပါကလက်ရှိနှစ်ဤနောက်နှစ်တို့3လတောက်ပေါင်း၍ရာသီလနဲ့နှစ်ကိုဖော်ပြပါဥပမာเนาะတရက်15လเนาะတရက်15လ2022ပေါ့เนาะကျွန်တော်တို့ကလနေရမှာเนาะလနေရမှာကျွန်တော်တို့ကဒီ15လလို့ရေးထားမယ်เนาะ2020ဆိုရင်တရက်3လ2023လို့ဖော်ပြပေးမယ်เนาะကျွန်တော်တို့ကဒီနောက်နေ့ရက်เนาะလကိုဘယ်လောက်3လကျွန်တော်တို့ကသွားပေါင်းမှာနောက်ပေါင်းပြီးတော့နှစ်လည်းပြောင်းတော့โอเคအဲ့တော့ကျွန်တော်တို့ပြောတာလည်းနည်းနည်းရှင်းရှင်းလက်တွေရေးကြည့်เนาะformula ရေးတဲ့အခါမှာเนาะကျွန်တော်တို့သုံးနေတာဒီ date formula ကိုသုံးမယ်ဆိုရင်ပြအပြင်မှာတော့မိမိစိတ်ကြဟို1800ကျော်တွေလည်းရေးလို့ရတယ်เนาะဒီ function မသုံးမဲနဲ့เนาะအပြင်မှာတော့ကြိုက်တယ်လို့ဟိုကရေးလို့ရတယ်။ဘာညီမချင်း date ကျွန်တော်တို့ကyear ဒီကျွန်တော်တို့က2020နှစ်เนาะ2020လဒီ15လို့ရေးလိုက်ကျွန်တော်တို့ရှိတာ12လအထိပဲရှိတယ်ဟိုကျွန်တော်တို့က15လလို့ရေးလိုက်ပြီးရင် day ကကျွန်တော်တို့1ရက်เนาะအဲ့ဆိုရင်သူကဒီနေရာမှာအခုကျွန်တော်ရေးလိုက်တိုင်းမပြဘူးเนาะအခုလက်ရှိနှစ်2022ထဲဘယ်နှလပို့သွားလဲ12လဆိုရင်တော့သူက2020နဲ့12လဆိုတာရှိတယ်15လဆိုတာမရှိတဲ့အတွက်เนาะနောက်ထပ်ဘယ်နှလပို့သွားလဲကျွန်တော်တို့က3လပို့သွားတယ်အဲ့ဆိုတော့3လဆိုတော့2023ရဲ့3လပိုင်းကိုရောက်တာအဲ့ဒါကြောင့်မို့1ရက်3လ2020နဲ့ဆိုပြီးပြမှာဖြစ်ပါတယ်โอเคဒီမှာเนาะ1ရက်3လ2023เนาะစိုက်တဲ့ပြန်ဒီလိုပြတယ်โอเคတကယ်လို့ month ဒီเนาะကျွန်တော်တို့ month ကိုအနှုတ်တွေနဲ့လည်းဖော်ပြနိုင်တယ်အပေါင်းတွေနဲ့လည်းဖော်ပြနိုင်တယ်လို့ပြောတာဖြစ်တဲ့အတွက်တကယ်လို့အခုမိတ်ဆွေတို့ရေးလိုက်တဲ့ month ကเนาะဘယ်လိုဖြစ်နေမလဲအနှုတ်တွေဖြစ်နေမယ်ဆိုရင်လက်ရှိနှစ်ဤเนาะလက်ရှိနှစ်ဆိုတော့အခုကျွန်တော်2022ရေးထားရင်လက်ရှိနှစ်2022ရဲ့ပထမဆုံးလเนาะရှေ့လာထဲမှာเนาะလက်ရှိနှစ်ရဲ့ပထမဆုံးလเนาะရှေ့လာထဲမှာ2လနှုတ်ရရာသီလာနေနှစ်ကိုဖော်ပြပါเนาะအခုကျွန်တော်တို့ဒီမှာဒီလဒီ3ရက်เนาะအနှုတ်2လ2022ဆိုရင်เนาะသူလက်ရှိနှစ်ဤပထမဆုံးလဒီဇန်နဝါရီလရဲ့ရှေ့တွေကနေ2လနှုတ်မှာ2လနှုတ်တော့ဘယ်တိရောက်တော့မှာလဲဆိုတော့ကျွန်တော်တို့ကဒီဇင်ဘာနဲ့เนาะနိုဝင်ဘာကိုနှုတ်လိုက်ရင်10လပိုင်းနဲ့ရောက်တော့10လပိုင်းနဲ့အဲ့ဒီရက်ဒီနှစ်ဒီလတွေကိုဖော်ပြပေးမှာဖြစ်ပါတယ်โอเคကျွန်တော်တို့လက်တွေ့စမ်းကြည့်လိုက်ညချင်း DAT days เนาะ2000နဲ့22ကောမှာเนาะလသည်ကျွန်တော်တို့ကအနှုတ်2လကောမှာနောက်တစ်ခုကကျွန်တော်တို့3ရက်ပေါ့ဒီလိုရေးလိုက်တယ်ဆိုရင်ကျွန်တော်ကဒီဖော်ပြတဲ့လကိုကျွန်တော်တို့ကအခုရေးလိုက်တဲ့ရက်စွဲမပေါ်ဘူးအားကြောင့်လဲဆိုလသည်အနှုတ်2လဖြစ်เนาะ2022မရောက်ခင်เนาะရှေ့ဆုံးလတွေကနေ2022ရဲ့ရှေ့လတွေကနေ2လနှုတ်လိုက်เนาะအဲဒါဆိုတော့10လပိုင်းကိုရောက်တော့โอเคဒါဆိုရင်ဒီမှာเนาะ3ရက်10လ2021เนาะ2022ထဲကနေ2လနှုတ်လိုက်တဲ့အခါ10လပိုင်းကိုရောက်เนาะဒီမှာစာလေးကိုလည်းဒီကြားလေးကြည့်လိုက်ပါเนาะမှန်သည်ဒါကနမူနာပြောတာเนาะအနှုတ်2လဖြစ်နေပါကလက်ရှိနှစ်ဤပထမဆုံးလရှေ့လာတဲ့မှာ2လနှုတ်ရရာသီလနဲ့နှစ်ကိုဖော်ပြတာโอเคဟုတ်ပြီအဲ့တော့ကျွန်တော်တို့နောက်တစ်ခု day ကိုအနှုတ်ပြန်ဖြစ်စေပေါင်းပြဖြစ်စေကိန်းဂဏန်းများဖြင့်ရေးသားနိုင်သည်เนาะ day ဒီကျွန်တော်တို့က1ရက်ကနေ30ရက်အတွင်းရှိတယ်เนาะအဲ့ဒီရက်အတွင်းဆိုရင်တော့ကိုရေးလိုက်တဲ့ကဏ္ဍကိုပဲဖော်ပြပေးမယ်အဲ့တော့ day ကတကယ်လို့31ရက်မဟုတ်ပဲ33ရက်ဖြစ်နေပါကလက်ရှိလဤနောက်လလက်ရှိလရဲ့နောက်လလာမယ့်လတို့2ရက်တော့ပေါင်းပြီးရာသီလနဲ့ရက်ကိုဖော်ပြပါဥပမာ33ရက်12လ2022ဆိုရင်เนาะ12လပိုင်းကုန်ပြီလို့2ရက်ပို့သွားတာအဲ့တော့2ရက်เนาะ1လเนาะ2ရက်1လကိုရောက်တာ2023လို့ပြောင်းသွားเนาะ
လက်တွေ့လုပ်ကြည့်ညီများချင်း KD dash equal 2022 comma နော်နောက်တစ်ခုက12လ33ရက်ဆိုရင်ကျွန်တော်တို့ကနော်ဒီမှာ2ရက်1လ2023နော်ကျွန်တော် Excel မှာ date function သုံးလိုက်တဲ့အခါဆိုရင်ကျွန်တော်တို့ကဒီလအားရှေ့ရောက်သွားမယ်နော် formula ရေးရတော့လအားတရားရေးတယ်နော်ဒီကဒီ month day year format ဖြစ်ပါတယ်ဟုတ်ပြီတကယ်လို့ day ဒီအနှုတ်2ရက်ဖြစ်နေပါကလက်ရှိလရှေ့လာတယ်မှာ2ရက်နှုတ်ရရာသီရက်နဲ့လကိုပေါ်ပြမည်ဖြစ်ပါတယ်โอเคတကယ်လို့လသည်နော်အနှုတ်နော်day ဒီအနှုတ်2ရက်ဖြစ်နေပါပဲနော်နှုတ်2ရက်ဖြစ်နေမယ်ဆိုရင်လက်ရှိလမှာဒီလကိုပေါ်ပြမယ်ကျွန်တော်တို့ဒီမှာဒီအနှုတ်နဲ့လို့ပြောင်းလိုက်မယ်အဲ့တော့ကျွန်တော်တို့ကဒီimagine and the dash ရာသီ2022ခုမှာလက2လနှုတ်2ရက်ဆိုတော့နော်လက်ရှိလဤနော်လက်ရှိလဤရှေ့လာတဲ့2ရက်နှုတ်နော်လက်ရှိလရဲ့ရှေ့လာတဲ့မှာဆိုတော့30ရက်ရှိရလာတဲ့ကနေ2ရက်နှုတ်တော့လောက်ရတော့မှာโอเคကျွန်တော် green page နှစ်ခုနှိပ်မိလိုက်လို့ဖြစ်ပါတယ်โอเคဒီမှာ29ရက်တလ2022လို့ဖော်ပြတယ်เนาะဒီမှာလဲကျွန်တော်ကနှုတ်နှစ်ကိုပြန်လိုက်တဲ့အတွက်29ရက်ဖြစ်တော့29ရက်တလ2022ဒါဆိုရင်တော့ကျွန်တော်တို့ဒီ date function เนาะ date function ဆိုတာကကျွန်တော်တို့ရက်စွဲတွေရေးတဲ့နေရာမှာအသုံးပြုတာဖြစ်ပါတယ်အဲ့တော့ဒီ date တွေကိုเนาะ date function အသုံးပြုပါက home menu ရှိနော်ဒါ home menu အပေါ်မှာနော်ကျွန်တော်တို့မှာ home menu ရှိနော်ကျွန်တော်တို့ number format တွင်မိမိရွေးချယ်ထားသောပုံစံတိုင်းဖော်ပြပါမယ်နော်မိမိရွေးချယ်ထားသော format ဆိုဒီမှာ number format အပေါ်မှာရှိတယ်ဒီမှာကျွန်တော်တို့ channel ရေးထားရင် date အတိုင်းမပေါ်ဘူး channel တွေပေါ်နေလိမ့်မယ်နော်နောက်တစ်ခုကဒီ number ရွေး number format date short date ဆို short date format long date ဆို long date format တိုင်းဖော်ပြမယ်ဆိုတဲ့အကြောင်းကိုပြောတာဖြစ်ပါတယ်ဥပမာ channel number များကိုရွေးချယ်တာပါ date တိုင်းကိုဖြစ်သည့် serial number ပဲဖော်ပြပေးပါ okay အဲ့ဒီအားလေးတခုပြောမယ် date တိုင်းကိုနော် serial number ဘာကိုပြောတာလဲနော်အဲ့တော့ serial number ဆိုဒီမှာ Excel မှာ data date များအတွက်နော် Excel မှာအခု Microsoft Excel ရေးသားတဲ့ဒီကုမ္ပဏီကနော် date တွေအတွက်ကိုအစဉ်လိုက်ပြုလုပ်ထားသောကုတ် number တွေဖြစ်ပါတယ်အဲ့တော့ Microsoft Excel ဒီ date function အတွက် serial number ကုတ်များကိုတရက်တလနော်1900ခုနှစ်ကနေစပြီးတော့31ရက်12လ9999ခုနှစ်နေ့အထိတာဖန်တီးထားခြင်းဖြစ်ပါတယ်။နော်အဲ့ဒါတရက်တလ1900ရဲ့ serial number ဒီ1လို့ဆိုလိုတာဖြစ်ပါတယ်။ Okay အဲ့တော့2ရက်တလ1900ဆို2နော်အဲ့ဒါကကျွန်တော်တို့ဒီ January တို့ပြောင်းလိုက်တဲ့အခါဆိုရင်ဖော်ပြပေးမှာနော် January တို့ number တို့စသဖြင့်ယူလိုက်တယ်ဆိုရင်date ပုံစံနဲ့မဖော်ပြဘဲနဲ့ကျွန်တော် serial code တွေနဲ့ဖော်ပြမှာဖြစ်ပါတယ်။ Okay ဟုတ်ပြီ date format ကျွန်တော်ရေးကြည့်မယ် equal date days or ကျွန်တော်တို့ခုနှစ်ဆို1900ရေးကြည့်မယ်နော် comma ကျွန်တော်တို့ကတရက်တလ Okay ဒါကတော့ကျွန်တော် date format နဲ့ဖော်ပြတယ်နော်တကယ်လို့ဒီနေရာမှာပဲကျွန်တော်တို့ဒီ serial format နဲ့ဖော်ပြအောင်ရေးကြည့်မယ်1900 comma 1,1 Okay ဒါကကျွန်တော်တို့ဒီ number format ကိုတွားကြည့်မယ် date format ဖြစ်နေဒီမှာ January ပြောင်းကြည့်မယ်ဒီမှာ1ဆိုပြီးဖော်ပြပေးတယ်နော်ဒါတွေကကျွန်တော်တို့စာရေးရိုက်နေတဲ့အခါမှာဟာငါ date တော့ရိုက်လိုက်တာပဲဘာကြောင့်ဒီကဏ္ဍကြီးဖြစ်နေလဲဒါဆိုရင်ကျွန်တော်တို့ number format ကိုတွား date format ကိုပြောင်းပြရမှာဖြစ်ပါတယ်အဲ့တော့ဒါကကျွန်တော်တို့ကအစဉ်လိုက်တစ်ကနေစလို့ကျွန်တော်တို့ကဒီခုလက်ရှိရက်စွဲကိုကျွန်တော်တို့ရိုက်ကြည့်ဒီနေ့ဆိုရင်ကျွန်တော်တို့ဒါဒီimagine date 2022ကောမှာเนาะအခုဆိုရင်လ12လ17ရက်
okay ဒါဒီ date format เนาะဒီကောင်ကိုပဲကျွန်တော်တို့ copy ကိုပြီးတော့ဘက်ကိုယူလိုက်မယ်ဒါကိုကျွန်တော်တို့ကဒီခဏနေပြီး CDF format အနေနဲ့ပေါ်ပြအောင်ဆိုရင်ကျွန်တော်တို့က number format မှာကျွန်တော်တို့ကဒီ general ပြောင်းကြည့် okay ဒီမှာသူ့ရဲ့ CDF number ဒီ44,906ဆိုလိုတာဖြစ်ပါတယ်ခုလက်ရှိကျွန်တော်တို့ရောက်နေတယ်เนาะလက်ရှိရောက်နေတဲ့အချိန် CDF number ဒီ44,906เนาะတရက်နေ့ကနေစပြီးတော့ဒီဟိုဟာဒီ2022ခုနှစ်เนาะကျွန်တော်12လပိုင်း17ရက်နေ့ဒီရက်ပေါင်းเนาะရက်ပေါင်း44,906ရက်ရှိနေပြီလို့ကျွန်တော်တို့ဆိုလိုတာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ကဒီကိုလုံးနေတဲ့အခါရက်ဆွဲရရနဲ့ဘာကြောင့်ကဏ္ဍတွေပြောင်းသွားတာလဲเนาะဒါခါကျွန်တော်တို့ဒီနေရာမှာပြောင်းလဲလို့ရပါတယ်เนาะ CDF format ဖြစ်နေလို့ကျွန်တော်တို့ကုတ်နံပါတ်တွေနဲ့ဖော်ပြနေတာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ကဒီ date function တွေเนาะကျွန်တော်တို့ date function တွေဆိုတာနောက်ကျွန်တော်တို့ဒီဖွဲ့စည်းထဲမှာကိုယ့်ရဲ့ဝန်ထမ်းတွေเนาะကိုယ့်ရဲ့အကြောင်းသားတွေရဲ့เนาะမွေးနေ့မွေးလမွေးရက်တွေတည်ကျင်တဲ့အခါမျိုးတွေမှာသုံးတဲ့အခါမှာကျွန်တော်တို့အသုံးဝင်လာမှာဖြစ်ပါတယ်โอเคအဲ့ဒီလိုအသုံးဝင်လာဖို့ဆိုရင်ကျွန်တော်တို့ date function ရဲ့အလုပ်လုပ်ပုံတွေเนาะdate function ထဲမှာရှိတဲ့เนาะကျွန်တော်တို့ဒီ argument เนาะပါဝင်တဲ့ဒီ year month day တွေရဲ့ဒီအလုပ်လုပ်ပုံတွေအစသဖြင့်ဒါတွေကိုကျွန်တော်တို့ကဒီသိရှိထားမှသာကျွန်တော်တို့က date function အသုံးပြုတဲ့အခါမှာဖြစ်တတ်တဲ့ကျွန်တော်တို့အကြောင်းအရာလေးတွေเนาะဒါမျိုးတွေသိရမှာဖြစ်ပါတယ်โอเคကျွန်တော် date function ရဲ့ဒီအလုပ်လုပ်ပုံလေးကိုကျွန်တော်ပြောပြပြီးဆိုရင်တော့ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရှင်းထားပါတယ်နောက်ထပ်လည်းကျွန်တော်ဒီ Excel ရဲ့ဒီ formula function တွေကိုကျွန်တော်ဆက်ပြီးတော့ဝင်ပြပေးနေမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကိုလည်းဒါ subscribe လုပ်ထားပြီးဖို့ကျွန်တော်ဗီဒီယိုတစ်တင်တိုင်းမိတ်ဆွေတို့သိရှိနိုင်ဖို့အတွက်ပြီးက notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်